ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။မြန်မာ YouTube Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့မှာပရိသတ်တွေအတွက်တက်ဆက်ပေးခြင်းနဲ့ဇာတ်လမ်းလေးကတော့စာရေးဆရာမသရလာမင်းစန္ဒာရှိသားထားတဲ့ပွဲတက်များဆိုတဲ့ဇာတ်လမ်းလေးရဲ့စက်သိမ်းပိုင်းကိုတက်ဆက်ပေးခြင်းပါရစေ။ဒါဆိုရင်တော့ဒီနေ့တက်ဆက်ပေးမယ့်ဇာတ်လမ်းလေးကိုဆက်လိုက်ရအောင်နော်။စည်းစွားနဲ့ထုံမိမမှာတဖြည်းဖြည်းနှိကက်လာနေပြီးလက်တကန်းကွာသာလှန်သည်။ထုံမိမကသူ့ရဲ့လက်ကိုမြှောက်လိုက်ကစည်းစွားရဲ့ရှင်ဝါတဲ့ဓာတ်နဲ့ထိုးဆိုက်ချလိုက်သည်။စည်းစွားကအလွန်ထိတ်လန့်သွားပြီးအော်ဟစ်ရင်ကိုကိုဘေးကိုဆောင်းချလိုက်တဲ့အတွက်ပခုံးပေါ်ကသာရှက်ထီသွားခဲ့သည်။ပခုံးမှာပူကနေတစ်ချက်ဖြစ်သွားပြီးသွေးများစိတ်ကျလာသည်။စည်းစွားကဒဏ်ရာကိုလက်နဲ့အုပ်ထားရင်ဆက်တိုက်ထိုးဆိုက်နေသောဓာတ်ချက်တွေကိုရှောင်တိန်နေရသည်။သို့သောရှောင်ရွက်မလွတ်ပေသူမရဲ့ကိုခန္ဓာပေါ်ရဲဓာတ်တန်ရှာတွေကစိုက်ဝင်နေပေသည်ခိုင်လေနားထဲမှာဥတင်ထူအောင်ရဲ့အော်ခေါ်တံကိုကြားလိုက်ပြီးတော့သူမရှိဓာတ်ကန်ရှင်နေသောမိမကြီးကရှုပ်ရက်ပြောက်ခွဲသွားသည်စည်းစွားမျက်လုံးနဲ့ကျင်းကနေခံစားလိုက်ရတဲ့အတွက်မျက်လုံးစုံကိုမှိတ်ချလိုက်သည်ပြီးတဲ့နောက်သူရဲ့ပခုံးပေါ်စုပ်ကန်လာတဲ့လက်နှွေးနှွေးတစ်ဖက်ကြောင့်အလံတကြားရုံးကအော်ဟစ်ပြစ်လိုက်သည်တေချာကြည့်လိုက်တဲ့အခါဥတန်ထူအောင်ဖြစ်နေတဲ့အတွက်ဝမ်းသာသွားမိကဖန်ကိုလိုက်သည်။ဘာဖြစ်တာလဲခိုင်လေး။ကိုကြီးကိုပြောလေ။ဘာဖြစ်လို့လဲ။စည်းစွားကပြောမဲ့ဟန်မပြုတ်မီဘေဘီကိုအရင်ဝေ့ကြည့်လိုက်။သူမမျက်လုံးတွေပြူးကျဲသွားစေပြီ။မကြသေးမီကမှအခန်းကြီးကမှောင်ပြီးအခန်းအပြင်စင်ကယခုပုံစံဟုတ်မနေခဲ့။ဒါကြောင့်ဘလို့လို့ဖြစ်နိုင်မှာလဲ။ဘာလို့လဲခိုင်လေးရဲ့။စည်းစွားကဥတန်ထူအောင်ကိုတွန်းဖယ်လိုက်ပြီးတော့တခန်းလုံးကိုစီစစက်ကြည့်နေ၏။ဥတင်ထူအောင်ရှေစီစွားရဲ့အပြုတ်အမှုတွေကိုမှင်သက်စွာပြန်ကြည့်နေသည်စီစွားမှာသူရဲ့ပခုံးကထင်အားရှာသွားသည်ကိုသတိထားမိကအပေါ်အင်းကြီးကိုချွတ်ပစ်ပြီးကြည့်သည်ဓာတ်ချင်ရနေရာတွင်အညိုမဲအစင်ရကြီးကချင်းကနေပေါ်နေသည်ကိုစီဘာလဲခိုင်လေးရဲ့ဒီမှာတွေ့လားစီစွားကထိုအစင်ရကိုပြသရင်းဆိုသည်ခိုင်မိထားလားဥတင်ထူအောင်ကအနာကိုတိုးကပ်ကမေးကြည့်သည်ကိုကြီးအရှင်မိမလှုပ်တာတဲရွေးပြောချလာသောစကားကြောင့်ဥတင်ထူအောင်ကမျက်နှာပြက်သွားသည်။ဘာရီရှော့ပြောနေရလဲ။ခိုင်လေးမလဲဦးတကယ်ပြောတာ။သူခိုင်လေးကိုလိုက်ပြီးနှောက်ရှက်နေရကြပြီ။ညာညာခိုင်လေးအိပ်မြတာသူ့ကြောင့်ပဲ။မဟုတ်တာတွေမပြောစမ်းပါနဲ့ခိုင်လေးရဲ့။သူဆုံးတာဖြစ်ခုနှစ်နှစ်ကျော်နေပြီ။ဒါနဲ့မေးရအောင်ပဲ။ဆုံးသွားတာခုနှစ်နှစ်ကျော်ရှိသွားတာကိုမနေ့ကဖိတ်ဆာမှာဘာလို့နာမည်တက်ပြီးဖိတ်ရလဲ။သူတို့မသိကြဘူးလား။နားမလည်တာလား။တမင်လောက်တာလား။လူများကိုဖေးရတာလေကွာအမှုမဲ့အမှတ်မဲ့မှားသွားရနေမှာပါထားလိုက်ပါသူတို့မှားသွားရယ်ဆိုရောကိုကြီးရောဒီပွဲကိုဘာလို့ခိုင်လေးကိုခေါ်မသွားရလဲမရှိပါနဲ့ကွာရှင်းနေရမဟုတ်ပါဘူးဖြစ်တဲ့နာကိုပြောနေရပါအခုအချိန်မှာခိုင်လေးကကိုကြီးရဲ့တရားဝင်ဇနီးမယားဖြစ်နေပြီလေဘာလို့ပွဲမထုတ်ရတာလဲခိုင်လေးဦးတင်ထူအောင်ရဲ့လေတန်းကအနေငယ်မှချန်လာလေသည်ဘာမဟုတ်တာလို့ပြဿနာမရှာစင်စမ်းပါနဲ့ဘာမဟုတ်တာလဲအခုအချိန်မှာရှင်မင်းမစမလားတည်သွားတဲ့ဟိုမိမလားစီစွားရဲ့အတန်ကပြန်ထလာတယ်လို့အခန်းတကားကလည်းသူ့လိုလိုဝန်းကနေပိတ်သွားပါတယ်။ဥတင်ထွားအောင်ရောစီစွားပါအခန်းတကားကိုကြောင်ပြီးကြည့်နေပါတယ်။ဥတင်ထွားအောင်သည်မျက်နှာပြည့်ရင်သွားပြီးတော့စီစွားရဲ့လက်ကိုဆွဲကအခန်းပြင်ကိုခေါ်ထုတ်လာခဲ့ပါတယ်။ကိုကြီးတို့အပြင်ထွက်ပြီးတော့လမ်းလျှောက်ရအောင်။စီစွားသည်ဥတင်ထွားအောင်ရဲ့လက်ကိုပုတ်ချလိုက်ပါတယ်။ရုတ်တရက်စီဘာဖြစ်လို့လဲမဟုတ်သေးဘူး။ခိုင်လေးမသိအောင်တခုခုလှည့်ဝတ်ထားရမဟုတ်လား။အဲ့ဒါဘာလဲ။ဘာလို့လှည့်ဝတ်ထားကြတာလဲ။ဘာမှမလျော့ဝတ်ထားပါဘူးကွာမလိမ္မာနဲ့ဥတင်ထူအောင်ကျမကိုရှက်တစ်ခုခုထိန်းချန်ထားတယ်အဲ့ဒါကိုသိရမှကျမကျင်နေမယ်ပြပြပါထို့သူညင်းခုန်နေစမှာပဲသူမရဲ့ရှိမှာသူမတို့နှစ်ယောက်ရှိ၌လေကားအောက်ကိုဖြူဖြူအလုံးကြီးလိမ့်ဆင်းသွားတာကိုနှစ်ယောက်စလုံးကမြင်တွေ့လိုက်ရတာလည်းဖြစ်ပါတယ်ထို့ရသည်မျက်စိရှိထဲမှာဖြက်ခနဲပျောက်သွားပါတယ်ဇီစွာကဥတင်ထူအောင်ကိုဆူဆူရဲကြည့်ပြီးတော့အခန်းထဲကပဆက်အိတ်ကိုဝင်ယူကအိမ်ရောက်ချက်ကိုပြေးဆင်းသွားပါတယ်ခိုင်လေးဥတင်ထူအောင်လှမ်းခေါ်သည်ကိုပဲလှမ်းမကြည့်တော့စေ။ဟိုတယ်အခန်းလေးထဲမှာငုံငုံကြီးထိုင်နေရတဲ့တိအောင်စုံစမ်းရမယ်လို့အတွေးကဝင်လာတဲ့အတွက်မြန်နိုးခင်ထံကိုဖုန်းခေါ်လိုက်ပါတယ်။အမမြန်နိုးဟမ်ညီမလေးပြောညီမအစမပြေဘူးအမ။ဘာဖြစ်လို့လဲညီမရဲ့စကားများကြတာလား။ညီမကိုအမလည်းမပြောဘဲနဲ့ခြံထားရလား။ဘာလို့လဲညီမရဲ့ဘာမှမပြောရလဲ။အဲ့ဒီအိမ်ကြီးမှာဥတင်ထူအောင်ရဲ့အရှင်မိမမချွတ်ဖဲရှိနေရစရာလေ။ဟဲဟုတ်လို့လား။ဟုတ်တယ်မညီမကိုယ်တိုင်မြင်ရတာအဲ့ဒီအိမ်မှာဘလို့မှဆက်မနေရတော့ဘူးအမတော့မကြားမိပါဘူးညီမရဲ့အမကထဲထဲဝင်မသိခဲ့တာလားညီမဘလို့လုပ်ရမလဲအမရဲ့အဲ့ဒီမိမအရန်ကြောက်ဖို့ကောင်းတယ်စီစွာဖြစ်ဆောင်ကုန်စင်မျက်နှိုးခင်ထံကိုမချင်မချင်ပြပြလိုက်ပါတယ်အမစုံစမ်းကြည့်ပါဦးမညီမလေးရဲ့စိတ်ကိုအေးအေးထားပါ
ဦးချင်ထူအောင်နဲ့တော့အဆင်ပြေနေတာပဲသူ့ကိုဖွင့်ပြောပြီးတော့ညှိနှိုင်းတနံမင်းနေကြပေါ့ညီမရဲ့သူကညီမကိုဘာမှပြောပဲထားတာလေညီမကိုလူရမသိဘူးအမပွဲတက်ဖို့ဖဲ့နေအောင်ညီမကိုခုံသွားပါဦးဆိုစီစွာမှာငယ်စဉ်ရှိစားတညာထားခဲ့ဘူးတော့လေယခုကဲ့သို့စိတ်မဆင်းရဲရပဲယခုချိန်မှမို့ဦးတင်ထူအောင်ပေါ်လဲတယောဆင်ရှင်နေခဲ့ပြီဖြစ်သည်မိမိရဲ့လျောက်ကြားဖြစ်နေအားလဲအကုန်မိသည်အေးပါညီမရဲ့အမစုံစမ်းပြီးတော့ပြန်ပြောပေးပါမယ်အခုထီတော့ဘာမှရှာမတွေ့နေနဲ့အောင်ဦးတင်ထူအောင်ဖုန်းဆက်ပြီးတော့ဘယ်မှာရောက်နေကြအောင်ပြပြလိုက်နော်ဟုတ်ကဲ့မစီစွာဖုန်းချလိုက်တာနဲ့ဦးတင်ထူအောင်ထံကိုဖုန်းဝင်လာခဲ့ပါတယ်စီစွာလဲဟိုတယ်ရောက်နေကြအောင်ပြပြလိုက်ပြီးတော့ဦးတင်ထူအောင်ကလည်းယခုပင်လာမယ်လို့ဆိုပါတယ်နိုင်ဝက်ခန့်ကြတဲ့အခါမှာစီစွာရှိရနေရကိုဦးတင်ထူအောင်ကရောက်လာခဲ့ပါတယ်။၎င်းတို့မှာတယောက်ခန်းနဲ့နှစ်ယောက်ခန်းကိုပြန်လဲပြီးတော့သူ့ဟိုတယ်မှာသွားတဲခုလိုက်ပါတယ်။ခိုင်လေးဘာမှမချမ်းမနဲ့ပြောပြမှာဆိုလို့ခိုင်လေးရှိနေရကိုပြောပြရနော်။အင်းမခိုင်လေးရေပြောပြပါမယ်။ဦးတင်ထူအောင်ကအတိတ်ကိုပြန်လဲတူးဖော်နေရတာဖြစ်တဲ့အတွက်ရှင်နေမှာနာနာကျင်ကျင်ဖြစ်ပေါ်နေပါတယ်။စီစွာမပြောလို့တော့အတိတ်အကြောင်းအရာတွေကိုရှင်းဖွင့်လိုက်ပါတယ်။တော်မုံမြင့်သွယ်နဲ့အိမ်တော်ကြပြီးတားငယ်ကိုမွေးဖွားပြီးမှစီးပွားဖြစ်ထွန်းလာတယ်။တော်မုံမြင့်သွယ်မှာညစဉ်ညတိုင်းပတ်စံထိုင်ရှည်တွက်နေတဲ့အတွက်ညတနားရီလောက်မှအလုပ်ပြီးဆုံးလို့ရှိသည်။သားသမီးအရှိစီးပွားရေးနဲ့လုံမန်းနေရတဲ့ကြားထဲမှာတဦးပေါ်တဦးနှွေးထွေးချိန်မရတာတော့ပဲ။သို့တော်လည်းပဲတော်မုံမြင့်သွယ်သည်အလွန်ပင်သဝင်တိုတက်သည်။ဦးတင်ထွောင်းကိုအမျိုးသမီးတစ်ယောက်နဲ့စကားပြောသည်ကိုပဲမကြိုက်။နှစ်ခါသုံးခါခန့်ပြောဆိုလဲစိတ်ထဲမှာမှတ်ထားပြီးတော့စောင့်ကြည့်နေတတ်သည်။သူမတခုခုအထက်လွဲပြီဆိုပါကထုံမင်းကလေးမှားသည်ဖြစ်စေမှန်သည်ဖြစ်စေဂယုမဆိုင်ဖဲနဲ့ခင်မွန်းတယ်နဲ့ဖောက်ပြန်တယ်လို့အပုတ်ချလိုက်တော့သည်ထို့သူပြုလုပ်ခြင်းသည်ဥတင်ထူအောင်ကိုတိတ်ခါချလိုက်တယ်လို့သူမမတွေးမိအချားမင်းကလေးတယောက်ဂုံတိတ်ခါကြဖို့ကတော့အထိကဖြစ်နေသည်ထို့သူအမြဲတစေပြုမှုနေရတဲ့အတွက်သူအကြောင်းကိုတိတူတွေကဥတင်ထူအောင်ဆိုလင်ပတ်သက်ချင်ကြတော့ပဲလဲလေနေလန်းဆောင်ဒီဖိုင်လေးဆိုင်ကုန်ပို့ပေးပါလားအမလီမလုပ်ပါနဲ့အမရဲ့တော်စားသူမိမလွဲတာမဟုတ်ဘူးစလားစလားနဲ့ညီမတို့ဘာမှဟုတ်ကဟုတ်ကအပုတ်ချနေမှာအခက်ကြောက်တယ်လားကြောက်နေရတယ်အမကြီးဟုတ်တယ်ဒိုးလဲကြောက်တယ်သူမိမလွဲတာမဟုတ်ဘူးခင်မြဦးဟိဘာလဲခင်မြဦးကဒါတော့မပေါ့ဘူးလားတော်တော်ခလေးလိုနေအလုတ်ထဲမှာလဲထိုးသူလှောင်ပြောက်ခြင်းကိုဒေါ်မုံမြင့်သွယ်ကခံနေရတာကိုမသိသူ့ရဲ့အကျင့်တန်းတဝင်းသူမြဲလူတကာကိုလဲဆွဆွဲမပြတ်လေတရင်တက်တဲ့ကြားနေတော့ဥတင်ထိုးအောင်ကရှက်လာခဲ့ပါတယ်အဲ့လိုတွေမလို့စမ်းပါနဲ့ကွာမိုးကဘာလုပ်နေလို့လဲမိမ့်ပါလုံနေအောင်ငါမသိဘူးထင်နေလားငါအခုမင်းလောက်တဲ့ပုံနဲ့ဘယ်မိမ့်ပါအောင်မစကားမပြောရတော့ဘူးအကုန်လုံးကလည်းကြောက်လန့်နေကြပြီအမလီပူတော်ကောင်းသေးတယ်မပြောချနဲ့တခါတလေမှမိုးမြင့်သွယ်ကလည်းစိတ်ကောင်းဝင်ပြီးဥတင်ထိုးအောင်ကိုချစ်ခင်ယူရပါတယ်မိမ့်မရအခုလိုလေးပဲနေစမ်းပါဒေါ်မိုးမြင့်သွယ်ကမျက်စောင်းလေးထိုးကဒါပဲနော်မိုးတယောက်ထဲကိုပဲချစ်ရမှာဘာမှညာအတန်ဒီမချချင်ဘူးမိုးကလည်းဘသူမှမဖြစ်ရအောင်နော်စိတ်ချပါမို့ရေထို့သူအစဉ်ပြေတဲ့ရက်ကလက်ချိုးရှည်တွက်လို့ရပါတယ်ပြီးရင်တော့မှတော့ပုံနေမြဲကြားနေမြဲတိုင်းတော့နေ့လည်းအရှင်းနဲ့စကားရက်ပြောနေတဲ့မိမဘေးရလေကိုတင်လာရဲ့မိမစင်ပါလေယောက်ျားကြီးငုတ်တုတ်ရှည်နေရတာအနေထံအောင်မတက်ဘူးပူပူကက်ကက်နဲ့တကယ်အဲ့လိုမဟုတ်ပါဘူးမို့ရတင်လာရဲ့ဆွဲနေလို့ငါ့ကိုပြောခုပေးဖို့အကူညီလာတောင်းတာပါအိုးဒီလောက်ပူပူကက်ကက်ပြောနေစရာလားသူလဲလူမသိစေချင်လို့နေမှာပေါ့ကွသူလဲအရှက်တောက်တာကြလူမသိတော့ဘူးလေလားအဲ့လိုလုပ်တာကောင်းနေပေါ့မင်းလုံးမလာနဲ့တော့မို့မကြခဏဆိုတယ်လို့စကားများရှင်ဖျားရတဲ့အတွက်ဥတင်ထောင်းကထိုးသူဖျားသည်ကိုလည်းစိတ်ပြက်လာခဲ့ပါတယ်သို့သောမိုးမြင့်သွယ်ကတော့မမှုကြီးတရက်မှာဇင်မာကဥတင်ထောင်းထံကိုဖုန်းဆက်ပြီးချင်းစုံနေတဲ့ကိုကြားပြီးတော့တန်တရားစိတ်တွေဝင်လာခဲ့ပါတယ်ထို့ကြောင့်ဒေါသတကြီးနဲ့အနောက်ကလိုက်ချောင်းရာရင်တိုက်မှုဖြစ်ပွားပြီးတော့ဆုံးမသွားခဲ့တာဖြစ်ပါတယ်။မိုးမြင့်သွယ်ကအသက်သေးဆုံးတော့လည်းပဲဝိညာဉ်ကအိမ်ထဲမှာတဝဲလလဲနဲ့မစွန့်ခွာနိုင်သေး။သားသမီးတွေသူ့အိမ်နောက်နဲ့သူဖြစ်ပြီးတော့ဖခင်အနာအမြဲတစေမနေပေးနိုင်ခဲ့ဥတင်ထောင်းကတော့အဖို့မဲ့လာပါတယ်။အဖြစ်ကတော့ဒါပဲခိုင်လေ။သူကအိမ်မှာဆွဲနေရကြပြီပေါ့။ကြပြီဆိုပါတော့အခုဘယ်လိုလုပ်ကြမလဲ။ခိုင်လေးတော့အဲ့ဒီအိမ်ကိုပြန်မနေရဘူး။သူကခိုင်လေးကိုဓာတ်နေလိုက်ထိုးတယ်။ဘလို့စီစွာကလည်းသူမကြုံတွေ့ရတဲ့အကြောင်းအရာတွေကိုပြပြလိုက်ပါတယ်။ဦးတင်ထောင်းကမျက်နှာဖြိုးရွားစွာနဲ့ပြန်ကြည့်နေပါတယ်။ခိုင်လေးဟုတ်ဘာမှမကြောက်နဲ့ကိုကြီးရှိတယ်။ခိုင်လေးတယောက်တည်းမနေရဲဟိုကောင်မလေးတွေကိုအိမ်ပေါ်မှာခေါ်ဆောင်ခိုင်းလိုက်နော်။ခိုင်လေးကတော့အိမ်ပြောင်းချင်တယ်။အမကိုကြီးစီစဉ်ပေးပါမယ်။လလော့စရာတော့ခန်းလောက်တော့တီးခန့်ပြီးတော့ဆောင်လိုက်ပါအောင်နော်။လိမ့်ပါပါတယ်ခလေးရဲ့။သူပြောရတဲ့အကြောင်းစီစွာကသူ့အိမ်ကြီးစီကိုတဖန်ပြောင်းလာခဲ့ပါတယ်။
ညီမေမြန်နိုးခင်စီကဖုန်ကြောင်းစီစွာကအိတ်ခမ်းထဲကိုဝင်လာပြီးတော့တီးထုတ်ပြောလိုက်ပါတယ်။သူမစုံစမ်းထားတာတွေကတော့မိသူကမှမသိစေလို့ပဲ။အမတိတ်ချာမစုံစမ်းမိလို့စိတ်မကောင်းဖြစ်မိတယ်။ဘာလို့လဲမ။အမတိတ်ရတဲ့လောက်ကလေဥတင်ထူအောင်အရှင်မင်းမမုံမြင့်သွဲဆိုလား။ဟုတ်တယ်မ။မုံမြင့်သွဲလို့ခေါ်တယ်။သူကအရှမ်းသမင်သွဲတာလို့ပြောတယ်။ကားအက်ဆီဒန့်ကြောင့်ဆုံးသွားပြီးတော့အဲ့ဒီရင်ကြီးမှာမချွတ်ဖဲနဲ့ရှိနေရတယ်။ညီမပြောတယ်မလားရှိနေပါတယ်ဆို။ဟုတ်တယ်ညီမေးဥတင်ထွားရဲ့သမီးကနောက်ရင်တော့ပြူတာမကြိုက်ဘူးလေ။သူတို့ပြောတော့သဘောတူတယ်ပြောတာနော်။ဒါကြောင့်မပြန်လာတာပဲနေမှာအမ။ဟုတ်တယ်။သူသားကတော့သဘောတူတာမှန်ပါတယ်။သူသမီးပဲမကြိုက်တာပါ။နောက်ပြီးတော့သူ့မိမမကြွမှန်းသေးလို့ဥတင်ထွားကသူတို့မျိုးမှာဘယ်သူမှမရှိရဲကြတာတဲ့။စီစွားကလည်းကြောချမ်းလာသလိုဖြစ်လာခဲ့ပါတယ်။အမရေဒါရင်ညီမကိုအရှင်စုံစမ်းပေးခဲ့ပါတော့လား။အမလည်းတစ်ချက်တည်းလွတ်သွားမိရဲ့ညီမရေ။ကြိုပြီးတော့မစုံစမ်းမိလိုက်ဖို့။နောက်ပြီးတော့ရှိသေးတယ်မုံမြင့်တွေကားတိုက်တော့ကားလေဟုတ်မအဲ့ဒါမှုခင်းပြီးတော့သူတို့မှာပဲတင်ထားတယ်လို့ကြားတယ်။ပြန်ရောင်းလဲတိုက်တဲ့ကားဆိုတော့ဘယ်သူမှမဝယ်ရဲဘူးလေ။အဲ့ဒါကားကိုကားကိုယ်တော်နဲ့မှတင်ထားတာတဲ့။အဲ့ဒါကြောင့်များစွဲနေလားမပြောတတ်ဘူး။ဟုတ်လားညီမရှာကြည့်အောင်မယ်။ဒီထက်ဆူဆူဝါး၆နေတော့ညီမဆက်နေနေတော့နော်။ဥတင်ထွားအောင်ဖွင့်ပြောပြီးတော့အချားနေရာကိုပြောင်းနေလိုက်တာပိုကောင်းမယ်ထင်တယ်။ဟုတ်ကဲ့မညီမလည်းအဲ့လိုပြောထားပါရဲ့။မြန်နိုးခင်နဲ့ဖုန်းပြောပြီးတဲ့အခါမှာတော့စီစွာကကားကိုယ်တော်ကိုထွက်လာခဲ့လိုက်ပါတယ်။ကားကိုယ်တော်ကကျဲဝန်းပြီးတော့ကားလေးစီထိုးထားပါတယ်။ဘယ်တစည်းပါလဲ။သူမကကားတစည်းပြီးတစည်းကိုတိတ်ချစွာလိုက်ကြည့်နေပါတယ်။ထို့စဉ်အတွင်းဘက်ကြားဆုံးကားစီကရှိန်လှုပ်လာတာကိုတွေ့လိုက်ရတဲ့အတွက်ကြောက်လန့်တကြားထွက်ပြေးမိပါတယ်။ခိုင်လေးရေဦးတင်ထွန်းကအင်ကိုပြောင်းတဲ့အခါမှာစီစွာကိုမတွေ့ရပဲ။တအိမ်လုံးအနှံ့ကိုရှာတော်လဲပဲမတွေ့။ဖုန်းဆက်ကြည့်လိုက်တဲ့အခါမှာကိုကြီးခိုင်လေးကို question ပေးပါဘာလို့လဲအဲ့လိုမလုပ်ပါနဲ့မပြေလဲဦးဆိုလဲပြေလဲအောင်ဖြေရှင်းလို့ရပါတယ်ဘာမှမပြေလဲစင်တော့ question ပေးပါတော့ဦးတင်ထွန်းအောင်ကမြေတို့ပင်ပြေလဲအောင်ရှင်းပြတော့လဲမရတော့စေထို့ကြောင့်စီစွားကိုလက်မှတ်ထိုးပေးလိုက်ပါတယ်စီစွားကလည်းလေးရင်ပေါ်မှာအတွင်းများစွာတွေ့နေပါတယ်သူမဘွားငွေကြီးတက်ပုံပင်ခဲ့ရတယ်ငွေကြီးအဆင်ပြေသွားတော့လဲအိမ်အောင်ကြီးကအဆင်မပြေဦးတင်ထွန်းအောင်ရဲ့သမီးပြောစကားတွေမုံမြင့်တွယ်ရဲ့အဖြစ်တွေကိုသူမရှင်နဲ့စေဝင်နေပါတယ်โทนี่ก็ชั้นเหลือเนี่ยโฟนนัมเบอร์ကိုရှာပြီးတော့အရေးစွန်းကဆက်ကြည့်လိုက်ပါတယ်။ဖေဖေကိုအိမ်တော်မပြုတ်စေချင်တာအမှန်ပါ။ဘာလို့လဲဆိုတော့မေမေကဖေဖေကိုတိတ်ချစ်ရှာတယ်။မေမေရှိတော့ကဖေဖေနဲ့ခဏခဏစကားများခြင်းဖြစ်ကြတယ်လေ။ဖေဖေကမဖောက်ပြန်ပေမဲ့မင်းကလေးတွေနဲ့ရေရောနှောနှောနေချင်တာ။မေမေကအရာတွေကိုမကြိုက်ဘူး။မေမေဆုံးပြီးတော့ဖေဖေကနောက်ရင်တော့ပြုတ်စင်တယ်။အမကတားမရပေမဲ့တားပေမဲ့လည်းမရခဲ့ပါဘူးလေ။ပြည့်စုံလုံးကတော့အဖေဘက်ကပေါ့။ "तू ကအဖေနားမှာမနေချင်ဘူး"အဖေအိမ်တော်ပြုလိုက်ရင်သူဆောင်ပေးစရာမလိုတော့ဘူးလို့သူထင်နေရလေတကယ်ပဲဒီအိမ်ကြီးမှာမိမိရှိနေရမလို့အမအဖေကိုမရှူစေချင်ခဲ့တာချမ်းမြေလုံးရဲ့စကားတွေကြောင့်စီစွာရှင်ထဲမှာမွန်းချက်ပြီးတော့နေလို့မကောင်းဖိဆာလာဖိဆင်ကချမ်းမြေလုံးသည်တမင်တသက်သူမမိခင်အမည်ကိုရှေးခိုင်းခဲ့ခြင်းဖြစ်ကြောင်းကိုလည်းဝန်ခံစကားဆိုပါတယ်ထို့သောလောက်ထားမန်းကိုဥတင်ထူအောင်ကရှိမိထားဟန်ထို့ကြောင့်လည်းမျက်နှာမသာမယားဖြစ်နေပါတယ်ထွက်ပြေမုံမြင့်တွေကလည်းသူမချွေမှာနေ၍မရစေဖို့အတွက်အမျိုးမျိုးခြောက်လန့်ခဲ့ပါတယ်။မုံမြင့်တွေလက်ထဲမှာကန်ဆောင်ထားတဲ့ဓာတ်ကအသားလေးစိုက်မိတိုင်းဈေးစွာအသားပေါ်မှာအညိုရောင်ထန်ရာတွေကျန်ရှိတော့တတ်ပါတယ်။ထို့နည်းကလည်းကားကိုယ်တော်ကနေပြစ်ထွက်လာပြီးတော့ဈေးစွာကအလွန်ထိတ်လန့်နေမိပါတယ်။မုံမြင့်တွေကလည်းထွင်ကြီးမှာမကျွတ်လွတ်တလို့ဥတင်ထူအောင်ကလည်းအိမ်ပြောင်းနေလည်းမြင်မဟုတ်အဘယ်ကြောင့်ဆိုတော့ဥတင်ထူအောင်ကသူ့ရဲ့ဇနီးကိုမမေ့နိုင်ခြင်းကြောင့်ပဲသွေးသားဆန္ဒရစီစွားကိုလက်ထပ်လိုက်ခြင်းဖြစ်ပြီးတော့သူရဲ့ရှင်ထဲမှာကတော့စီစွားကတာမန်တိုးတိုးပေါ်တယောက်သာခံစားနေရပါတယ်။အသက်အရွယ်ကွာခြားမှုကြောင့်လည်းစီစွားအားလူကြားထဲထုတ်မပြခြင်းနဲ့စီစွားကဥတင်ထူအောင်ရဲ့စကားတွေကိုတဖန်ပြန်လည်ကြားအောင်နေမိပါတယ်။ခိုင်လေးဟုတ်ကဲ့ကိုကြီးခိုင်လေးကိုပြောချင်ရှိတယ်။စီစွားကလည်းသိချင်စိတ်ကြောင့်ငြိမ်သက်စွာနားထောင်လိုက်ပါတယ်။တကယ်တော့ခိုင်လေးထင်တယ်လို့မုန်းတဲ့ကိုကြီးကခန်းခန်းနာနာမင်္ဂလာဆောင်ပြီးတော့ယူခဲ့တာမဟုတ်ပါဘူး။ခုပြေခဲ့ကြတာရှင်ခုပြေတော့လက်ထဲမှာလည်းပတ်စံမရှိဘူးသူကအိနာဦးအစမှာအတော်လေးဒုက္ခခံခဲ့ရတယ်ဒါလေးမွေးပြီးမှစီးပွားတက်လာလို့ဒါရဲ့နာမည်ကိုပြည့်စုံလို့ဆိုပြီးတော့မှဲခဲ့တာအမှန်ပြောရရင်ကိုရဲ့ဘွားမှာမို့ဘယ်တော့မှမေးလို့ရမှာမဟုတ်ပေမဲ့ခန်းလေးပေါ်လဲတင်ရစင်ရှိမိခဲ့ပါတယ်ဦးတင်ထူအောင်ရဲ့စကားကြောင့်စီးစွားရှင်ထဲမှာနွမ်းလျာပြီးတော့ငိုချင်လာပါတယ်ဦးတင်ထူအောင်နဲ့ထူရကိုညီတိခါမှညှိနှိုင်း၍ရလည်မည်မဟုတ်ထို့ကြောင့်လည်းငွေစည်းအနှဲငယ်ကိုတောင်းယူကအပီးပြန်လာခဲ့လိုက်ပါတော့တယ်မမေခန်းခန်းနာနာရှူလိုက်လဲပွဲတက်မရဖြစ်မလာပါဘူးယောက်ျားရဲ့ရှင်ထဲမှာအမြဲတမ်းနေရယူထားတဲ့သူပဲပွဲတက်မရဖြစ်ရတာပါစီစွားခတ်တိုးတိုးလေးရှိုံမိပါတယ်
အိမ်နောက်ကွယ်လာတော့သူမကမိခင်ကအပြစ်တင်မှမလွယ်ပေတိုးတော်လည်းပဲသူမရဲ့မွန်ချက်မှုစွန့်ဝင်ထိလန့်မှုတွေကိုသူမသာအသိဆုံးဖြစ်သည်လေးစိတ်မှလာကြတော့မိခင်ဖြစ်သူထော်ထားကြီးကိုကြည့်ပြီးတော့အာမရလှတော့လဲစည်းစွားမှအလွန်ပဲစိတ်ချမ်းသာနေမိသည်မိခင်ကိုရှင်းပြဖို့စကားများစီထားပြီးဖြစ်ပါတယ်ယခုကစည်းစွားကငွေမြောင်များပိုင်ဆိုင်ထားပြီးလွတ်လပ်သူတယောက်လည်းဖြစ်နေပါတယ်မေမေစိတ်ချပါအခုဆိုသမီးအတော်လေးရှင်းချက်နေပါပြီ။စည်းစွားနှုတ်ကလည်းတကူစားကြားယုံတူတူလေးရေရောပြီးတော့မိခင်ရဲ့ခါကိုပွေဖက်ကလေးစိတ်ကနေထွက်ခွာလာခဲ့လိုက်ပါတယ်။ဟုတ်ကဲ့ပါရှင်။ပရိသတ်တွေအတွက်ဒီကနေ့တက်ဆက်ပေးခဲ့ရတဲ့စာရေးဆရာမတော်လာမင်းစန္ဒာရှိသားထားတဲ့ပွဲတက်များဆိုတဲ့ဇလန်လေးရဲ့စသိမ်းပိုင်းကတော့ဒီညမှရင်ပဲပြီးဆုံးသွားပါပြီရှင်။နောက်ထပ်လည်းတက်ဆက်ပေးဖို့ကြက်ရှိသေးရကြောင်းမလို့ကျမတို့ရဲ့ channel လေးကို subscribe ပြုလုပ်ပြီးတော့စောင့်မျှော်ကြည့်ရှုအားပေးနာဆက်လို့ရပါပြီရှင်။နာဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးအထူးပဲတရှိပါရယ်ပရိသတ်များအားလုံးလည်းကိုယ်စိတ်နှစ်ဖြာရှင်လန်းချမ်းမြေ့ကြပါစေရှင်